Hey Minglawa Midi sign and midi sign 8 and a juice over it. Dinica tea coffee grinder lady. Coffee grinder lady ka blue the cooler blue. Could have been apple same less from your young Piapi upon no Piapi Martini. Ian Zonka a go in Pauline. Two or the darling. Bendy Sansan Ligono. Two bones and Lolitiaga Handeli Tanajaro Stine Tuga Stine. Nearly quala. Okay. Tuga Stine Tiagajaro Pan Long one. Talia Handeliba Tiagama Coffee O Two parking lot of and time to time. Tipoli Rochano Tindica, Dialiga, Pelo Milk Chile Surapia Pimapa Tanatia Tugatia, to the look only about Maduno, to go on the little to go chocopa to go on to move Struganly. Timata Villayama Suroga, Dialibia, Dialia, Yanga, Bio Tena, she not the Tombi Bone, Bio Tena, she there, so Diaga, a trade room of Eurovia, Torocana, Lumuli. Sembire, no? Piane, Piano. Good bless it, no, only she a darling of a piano. To a drum. Can we lay a Sembire? Then I can lay Sembire Bono. A toari gajaro, the Lumio, Tree Love, Dube, Tongulo, Tiajaro, Titane, Tuajaro, then I can lose and take out some beijing. I'll go to Lumio Chabima, let us Sembima. That Lumio. The Bailey Ajaro, the among side chain, no? Among side chain at Bailey. The coffee among a detail with Jama, Jake like machine, coffee among Jolly Halley. Fabio Dalio did them a canly by a canly. He can lay a padre throw. Dali to Majama, Machon. To the museum, young child. Time I can live by, tiny by. So, Diaga Deeply Ajaro, the among a new estate chain, no? Among changing the yard and losing the yard, changing and develop the family lay. I think a hardly pit on. Demand a harm a me out pit. Red and lay in that season, no? To look at Jada, to look at Nuga, Tolomeo, Divinely at Kazana, no, among a new chain to the Talina Chama, Cologenet Nitaya with Solution, Cologenet Nitaya with Solution, Diconly Terama, Diconly a palace or Diconga, Cologenet among a Nitaya with Swing, Talina locally at the Bobo, among side chain around Piamadon, Jumadon, Daline. Truly thing like that. I think the Guam Malay Levy so in Dama to
ဒီnet တိုင်းမှာလဲသွားပါတော့ဒီတိုင်းကြီးမှာလဲသွားဆိုတော့အမုံပေါ်မှာသွားပြီးတော့တက်ရောက်မှုမရှိဘူးဒီလိုမျိုးလေးဘာလို့မောင်းလဲဆိုတော့ဒီလိုမျိုးလေးပါအဲ့လိုမျိုးလေးကိုလိုချင်တဲ့အနေထားရောက်ပြီးဆိုရင်ဒါလေးကိုဒီကုန်းလေးရင်တက် lock ခတ်ပြီးတော့ဒါလေးနဲ့ဒီအထိန်လေးတက်ပြီးတော့ကြိတ်လို့ရပါပြီကော်ဖီအစ်စ်ကတော့ဒီထဲကိုပဲထည့်ရမှာเนาะဆိုတော့ဒီထဲထည့်ရမှာဒီလိုမျိုးလေးလက်နဲ့ကင်လို့ရှိရင်နည်းနည်းတော့ခက်ခဲတာပေါ့เนาะကင်ရကတိကလင်ဖြစ်အောက်ကိုဒီလိုမျိုးလေးချဒီမျိုးလေးကြိတ်လို့လည်းရတယ်ပြီးရင်အလားထားလို့လည်းရတယ်ဒါလေးကဒီမှာလဲ coffee စလုံးလေးပါထွန်းထားပါเนาะထွန်းထားတဲ့ဟာကြီးကောဆေးမှုတ်တာမဟုတ်ထွန်းပြီးမှအသားကိုထွန်းပြီးမှဆေးမှုတ်တာအဲ့လိုဟောဒါလေးကအလှထားလို့ရတယ်ကြိတ်မယ်ဆိုရင်တော့တအောက်ကိုချပြီးတို့ကြိတ်ရင်ပိုးအဆင်ပြေတယ်လက်နဲ့ကန်းတာတိတ်တော့အဆင်မပြေဘူးကော်ဖီအစိကကြတော့သူကကောင်ဆိုရင်30 gram ဟိုထဲက10 20 30 40 50လောက်ရှိတော့ကြိတ်လို့ရအောင်เนาะ50လောက်ထိကြိတ်လို့ရတယ်သူရဲ့ capacity ကဒီကောင်ဆိုလဲအတူတူပဲအပေါ်ခွက်သေးဆိုရင်50ဒီကောင်ကတော့50 60လောက်ထိထည့်လို့ရတယ်သူကနည်းနည်းလေးပိုကြီးပြီးရင်ဒီစတီးဟာလေးစတီးနဲ့ဟာလေးကကြတော့ကော်ဖီသေးကဒီထက်ကိုထည့်ရမှာเนาะအဲ့တော့မှကော်ဖီမှုန့်ဒီထက်ကိုကြာမှာဒီခွက်လေးတွေကိုကြာမှာဒီအသွားတွေကကြတော့ဒီလိုမျိုးအကုန်လုံးကဒီလိုမျိုးအသွားပဲဒီလိုမျိုးကျွေသွားပေါ့เนาะဒီပုံစံလေးတွေပဲဒီကောင်ကကျတော့အမုံဆိုင်ချင်းရတာကဒီလိုမျိုးပါဒီဖိန်းလေးလှည့်ရတာပေါ့နော်ဒီဖိန်းလေးလှည့်မယ်နောက်ကိုဒီလိုမျိုးလေးလှည့်လိုက်ပြီဆိုလို့ရှိရင်ဒီမှာဒီအဟာလေးတွေ့လားဒီအဟာလေးဒီလိုမျိုးကျဲနေပြီဆိုရင်ထွက်လာတဲ့ကော်ဖီအမှုန့်ကလည်းကြမ်းထွက်မှာပေါ့နော်လုံးဝအဆင့်လောက်ထွက်မှာမှုန့်လေးဖြစ်ချင်းဒါလေးကိုလိုလေးလှည့်လိုက်ရှင်ဒီအဟာလေးလိုမျိုးလေးကတ်သွားပြီဆိုလို့ရှိရင်အမောကဒီအဟာရဲ့ဝန်စာယုံလေးပဲအမောကအဲ့လိုနုလေးပဲထွက်မှာနှစ်ခုလုံးထိနေအောင်တော့မလုပ်ရဘူးဘာလို့ဆိုရင်ဒီအသွားတွေကျွေသွားမှာဆိုလို့အသွားတွေပဲ့ကုန်မှာဒီလိုမျိုးဒီနှစ်ခုထိနေတော့လှည့်လိုက်လို့ရှိရင်เนาะအသွားတွေကျွေးကုန်မှာဆိုတော့အဲ့လိုမျိုးနှစ်ခုထိမနေအောင်တော့ view site ပါသူကကျတော့ခရီးသွားပါညာဆိုတေးသွားလို့အဆင်ပြေတယ်ဒီလိုတီးလေးဆိုတော့เนาะကော်ဖီကို30 gram 40 gram လောက်ကောင်းကောင်းကြိတ်လို့ရပါတယ်ကော်ဖီသေးကိုဒီထဲထည့်မယ်ထည့်ပြီးတော့ဒါလေးဖုံးမယ်ဖုံးပြီးတော့ဒါလေးတက်ပြီးလက်ရုံပါပဲဗျာသူတော့တဲရပြီးတော့လွယ်တယ်ကန်ရလဲအဆင်ပြေတယ်ဒီလိုမျိုးလေးပဲဒီလိုမျိုးလေးကန်ပြီးလက်ရုံပဲဆိုတော့ကတွက်နေသူတို့အကုန်လုံးကအားသာချက်လေးရှိပါတယ်เนาะအားနေချက်ကတော့မရှိဘူးဗျအဲ့လိုပြောမှလည်းရောင်းရမှာဆိုတော့တကယ်လည်းမရှိပါဘူးတွက်နေသူသုံးလို့ဆင်ပြေပါတယ်ဒါလေးလည်းအခုလက်ရှိသုံးနေတယ်ဒါလည်းသုံးနေတယ်ဒါကတော့ကျွန်တော်တို့သုံးမကြည့်ဘူးပါဘူးဒါပေမဲ့သဘောတရားချင်းအတူတူပါပဲအထက်ကအသွားတွေအစအတူတူပဲပုံစံလေးတွေပဲကွဲသွားတာပုံစံလေးတွေဒီလိုမျိုးအထိုင်လေးတွေကွဲသွားတာပေါ့နော်ဆိုတော့အကုန်လုံးကတွက်နေသူဆင်ပြေတယ်ကိုယ်စိတ်ထဲဆန္ဒရှိတာတော့ဝယ်ဗျာလုံးဝမမအောင်ဘယ်ဟာဝယ်ကောင်းတယ်အဲ့ဒါလာပြောတယ်ဆိုတော့ဒီနေ့ကဒီလောက်ပါပဲဒါလေးရဲလိုက်ပါအောင်မယ်ဆိုတော့ဒီနေ့ကဒီလောက်ပါပဲ